အခုပြောပြမယ့်ဟာလေးကတော့အချီပိဿာနဲ့တွဲဆက်ခြင်းအချီမြင်ဘယ်လိုဖြစ်လာလဲအချီမြင်ဘယ်လိုဖြစ်လာလဲဆိုကျွန်တော်တို့အရင်တော့အရင်ဝါနော်ဝါပဲဝါဆိုင်ခင်းရှိတယ်ဟာအဲဝါဆိုင်ခင်းရမှာကျွန်တော်တို့ဒီဝါခုံးလေးကြားတယ်အဲဝါခုံးလေးတွေကျွန်တော်ကချစ်တယ်ဒါကတော့အခုအာဆက်နေပါတော့။ဟိုဒီလက်ကလေးနဲ့ရင်တော်ဆိုလက်ကလေးနဲ့လဲပြီးတော့ဒါဝါခံတယ်ပေါ့ကျွန်တော်ဟိုတော့ခေါ်ရတာလာတာတော့ဘိုင်းနေလို့ပါပေါ့ကျွန်တော်ခေါ်ကြမှာ။ဟောဒီကနေကျွန်တော်အမြင်လေးရအောင်ထုတ်။ဟောအမြင်လေးရတော့အခုအဲ့လိုအမြင်လေးတမြင်နေတဲ့ဆိုရင်ကျွန်တော်အဆင်မပြေသေးဘူးအချီမဖြစ်သေးဘူး။ဟောအဲ့ဒါကိုသူကကျွန်တော်လိန်နေ။နော်အာတပင်လိန်နှစ်ပင်လိန်မအဲ့လိုမျိုးနဲ့လိန်ဟာလိန်ကောင်ကကျွန်တော်တို့အခုသုံးနေတဲ့အချီမျိုးဖြစ်လာအောင်အော်အဲ့မှာမှကျွန်တော်တို့ဘယ်ကျင့်ညာကျစ်ဆိုပြီးရှိရနော်အဲ Z ပုံစံလိန်နီးနဲ့ S ပုံစံလိန်နီးပေါ့အော်အဲ့လိုပုံစံမျိုးကျစ်ကြရဲ Z နဲ့ S ဆိုပြီးတော့အဲ့လိုမျိုးရတာခါကျအချီရကျွန်တော်အဖြူပဲရှိတယ်ဟမ်အဖြူကိုရက်လုံးမဲ့ဆိုရင်တော့ပိတ်စားအဖြူပဲရအောင်။ဒါရက်လိုက်တော့ဒါကတော့ဆက်နေရတာပေါ့နော်။အခုနောက်ပိုင်းကလည်းဒါကဟိုဆက်တူလို့ရက်တာ။ရင်တော့နေရောရက်ကန်းရက်တဲ့ဟာတွေပါပဲ။မတိုးတင်ရမ်းလို့နော်။အဲ့လိုမျိုးပုံစံပေါ့။ရက်လို့တာ။အော်နောက်ပိုင်းကျတော့ကျွန်တော်ကဒါမှင်လို့တော့ကျွန်တော်ခေါ်တာပေါ့နော်။ရင်တော့ငယ်တော့ဆိုမှင်ပင်မှင်ပင်နဲ့။အော်အယောင်ရစီလို့တွေ့တယ်ပေါ့။တချို့ကတော့ဒန်းလို့လည်းခေါ်ရပေါ့နော်။အော်အဲ့ရနေမှာဒီကျွန်တော်အယောင်လေးရတယ်။ရတဲ့အတွက်ဒီအချီကိုကျွန်တော်ကအယောင်ဆိုးတယ်နော်အယောင်ဆိုးကလည်းနောက်ပိုင်းမှာအချီတွေကအယောင်ဆုံးရက်လောက်လာတာအဲ့တော့တဘာဝရတဲ့အယောင်လေးတိခေါက်တိဦးတွေအဲ့ရနေပြီးတော့အချီတွေကိုအယောင်ဆိုးလာပြီးတော့ဒီပြည့်ပြည့်နဲ့အယောင်ဆုံးရက်လောက်နိုင်တယ်နော်အဲ့လိုရက်လောက်တဲ့နေရာမှာလဲကျွန်တော်ကအချီလုံးမှလည်းဒီကောင်ကအယောင်ဆိုးရတယ်ဆိုးပြီးတော့မှကျွန်တော်အချီလုံးနဲ့တွဲချက်ပြီးရက်လောက်တာနဲ့ပိစားအဖြူကြီးပေါ်မှာတက်တက်ကျွန်တော်တို့ဆက်နဲ့ရိုက်လိုက်တာဆေးရိုက်ပေါ့နော်အဲအဲ့လိုမျိုးရက်လောက်တာအဲ့လိုမျိုးအမျိုးမျိုးခွာလာတယ်နော်အဲဝါပင်ကနေတော့အစီနော်ဝါစီကနေတော့စီထွက်တယ်အဲသူ့ရဲ့ဒီထွက်တဲ့ပုံပြန်ပေါ့အဲ့ရဲ့ကြိတ်ဖက်တွေပါတယ်ဒါတော့နွားတွေပါတယ်ကြီးရအောင်နော်အဲ့ရနေတစ်ဆင့်ကျွန်တော်ဂုံလျှောဂုံလျှောအားဆိုလဲကျွန်တော်တို့အမြင်ထွက်တယ်အဲကျွန်တော်ဂုံနေချုပ်တဲ့ဟာတို့ပါတို့နော်အဲ့လိုမျိုးအမြင်ကြီးအမြင်ကြီးထွက်တယ်နောက်ပိုးအိမ်အရင်တော့တဘာဝအရင်မြင့်ပဲရှိသေးတယ်ထွက်တဲ့ချီမင်းတွေကနောက်ပိုးအိမ်တို့ပိုးကောင်းလေးတွေကသူတို့အိမ်ဟာစောက်တဲ့ခါမှာဒီသူတို့ရဲ့အမြင်လေးနဲ့စောက်ပြီးတော့အဲ့ရထွက်လာတဲ့ဒါဒီအိမ်လေးတွေပေါ့နော်ပြုတ်ပြီးတော့ကျတဲ့အမြင်လေးတွေဆွဲထုတ်ပြီးတော့အဲ့ရနေပြီးတော့ရက်လုတ်ကြတယ်အဲ့တော့ပိုးကြီးအရန်ရှားတယ်နော်ပိုးကြီးအရင်တော့အရင်ဒီပိုးအိမ်ကိုလိုက်ရှာတယ်အဲ့ပိုးတွေအရန်နှူးညံ့တယ်နော်အရန်နှူးညံ့တာလူတွေကတော်တော်ကိုယ့်အကိုမွေးကြဘူးရှင်မြုံမဆက်သားတယ်။တကယ်ပိုးကောင်းပြီဆိုရင်ရှင်မြုံဆက်တယ်။ဆက်သားရဲ့ပိုးတယ်ပေါ့။ဒါကြောင့်ရှင်မြင်းပစိုးဆိုရင်ကျွန်တော်ပိုးကြီးပဲဆိုတော့သကပုံကြီးဖြစ်လာတယ်။ရှင်မြင်းကပြန်ပြီးစုကြတာအောင်မှသူကရိုးတန်းချီတယ်လေးဘာကုန်းနဲ့ရတဲ့ဟာလေးတွေဝဲကြတာ။အခုနောက်ပိုင်းကျတော့ဒီပိုးချီကိုကျွန်တော်ပိုးကိုကျွန်တော်မွေးတယ်။မွေးပြီးတော့မှဒီပိုးချီထုတ်တယ်။ပိုးတွေရက်လုတ်တယ်။အခုနောက်ပိုင်းမှာဟိုပိုးမွေးတဲ့ဟာကြီးကသာဖြစ်လာတော့ဒါကြောင့်ပိုးမွေးရလဲရမ်းခတ်ပါတယ်။အဲသူ့ကိုမွေးဖို့အတွက်ကျွန်တော်တေချာပြင်ဆင်ရတယ်။သူစားတဲ့အစားပိုးသားပင်အစားကျွန်တော်စိုက်ပြူရတယ်။ဟောနူးညံ့တာပေါ့။ဒါကြောင့်သကပုံကြီးဖြစ်လာပါတယ်။ပိုးမွေးသလိုမွေးရတယ်၊ယူရတယ်ပဲ။ဒါကရင်တော့ကျွန်တော်တဘာဝနေပြီးတော့ဖြစ်လာတဲ့ဟာတွေ။ဟောအဲ့နောက်ပိုင်းမှာကျတော့ကျွန်တော်ဘာဖြစ်လာလဲ။ဟိုရသလောက်အချီရထုတ်။ဟောဥမာပလာစတစ်ကမီးရှို့ရင်အမြင်ထွက်တယ်။အဲဒီကနေလည်းအချီရထုတ်ပါပဲ။နောက်ရာဘာကနေအမြင်ထွက်တယ်။အဲ့အမြင်တွေလည်းကျွန်တော်အချီချုပ်တယ်။အဲ့တော့ဘာလို့ဒီဂျိုချီအဲဒီကျိုးအထည်ပေါ့အချို့အတိုင်းမှာဆွဲလိုက်ရင်ဆွဲလို့ရတယ်ဒါဆွဲသားပါအဲ့တော့ဒီထဲမှာဒါရာဘာဆိုတဲ့ဒီကျိုးချီပါထည့်တာအဲ့တော့တချို့ကျတော့ပလာစတစ်နဲ့ရက်လုတဲ့ခါကျတော့မိုးကဟလာမိုးလုံတယ်ပလာစတစ်ကောင်းရင်ကောင်းလို့မိုးလုံတယ်မိုးကသားတွေဒါမီးရှို့ရင်တော့ရှူးရွံ့တယ်မိုးကသားလောင်သွားနိုင်တယ်ဒါမိုးလေးပေါ့နော်အဲ့တော့အချီကိုနောက်ပိုင်းမှာကမ်ပီကယ်တီးရင်ဓာတုပိယအနေနဲ့မျိုးမျိုးအချီတွေကထုတ်လာတယ်ဒါကြောင့်မို့အချီအရင်ဆုံးအချီကစပြီးတော့ပေါ်လာတာအဲ့အချီကမှကျွန်တော်ရက်လုတ်တာရက်လုတ်တော့မှအထည်ဆိုတာအစဆိုတာပေါ်လာတာဟောအဲ့လိုအစမှမှအယောင်ဘာပဲနဲ့ဆေးဆိုးလိုက်တာဆေးရိုက်လိုက်ဒါလိုဆေးရိုက်တယ်ဟ
တကယ်စရက်တရားအချီလုံးတရားအယောင်ဒီနဲ့ဒီရရတဲ့ဟာမှကြတော့အယောင်ခံတယ်ဆွဲမြဲတော့အဲ့လိုမျိုးမျိုးပါလားအချီလုံးတော့ကျွန်တော်ကြည့်မယ်ဆိုရင်ဒီမှာဆိုရင်တော့149နံပါတ်နော်ဒီမှာအဲ့လိုမျိုးနံပါတ်ဒါမျိုးဆိုတာဒီဆက်ဒီအချီလုံးရဲ့ကျွန်တော်ဆိုတာကုန်နံပါတ်ပေါ့ဒီအချီလုံးတစ်လုံးရဲ့ဒီကကုန်နံပါတ်ဒါ149ဒါဒီလိုကုန်နံပါတ်တွေဆိုတာဟိုကျွန်တော်တို့ဒီတင်မောစီဘူးဒီမှာလည်းရှိပါတယ်အကုန်လုံးလက်သန်းဒီဆိုသေးအဲ့လိုမျိုးကုန်နံပါတ်တစ်ချက်ကတော့ဒါကတော့ဒီကုမ္ပဏီကထုတ်လိုက်တဲ့သူ့ရဲ့ PC တစ်ခုကိုရင်ညွှန်းတဲ့နံပါတ်ပေါ့ကျွန်တော်ဒီရှိကုန်ကဆိုနောက်ထပ်ဒီ149ဆိုတာချင်ဒီရှိနဲ့အတူတူပဲအဲဒါမျိုးရင်ညွှန်းတဲ့ဟာမျိုးနော်အဲ့အဲ့ဒီလိုနှလုံးနဲ့ဆိုကျွန်တော်ဘာတွေကြွားကြမလဲဘာတွေကြွားမလဲဆိုကျွန်တော်အယောင်ရှိမယ်နော်သူ့ကိုဒီဒီခြေလုံးဟိုအယောင်ပေါ့နော်သူ့ကိုဆိုးထားတဲ့အယောင်ကြွားမယ်နောက်သူ့ကခြေတန်းကြီးကြီးကြွားမယ်နော်ခြေတန်းဘယ်ဟာကြီးလဲဘယ်ဟာသေးလဲခြေခံကြီးလေးပေါ့အဲ့မှာမှကျွန်တော်နံပါတ်တွေရှိတယ်။နံပါတ်တွေကရတော့သူ့ရဲ့နံပါတ်တွေဆိုရင်ကျွန်တော်10 20 30လေးအဲ့လိုမလာဘူး။နော်။နောက်ဆုံး120ဒါအထက်ကျိုးဆက်ဥမာ30ဆိုရင်10ကြီးရတော့တော့မတော်ဘူး20ရစတော့။အော်သူကဘယ်လိုပုံစံဆိုရင်ဒီ20လို့ပြောလိုက်ရင်နံပါတ်ကတော့သေးတယ်ကျွန်တော်ခြေခံကြီးပဲ20ကြီး။အော်အဲ့ရနေဒီဖီဖီနဲ့ရောက်ပါတယ်120လို့ပါဆိုရင်ဒါခြေခံသေးပါတယ်။အော်120လို့ပါဆိုဘယ်လိုဖြစ်သွားလဲဆိုကျွန်တော်လိန်ထားတဲ့အပင်ကိုမပါတော့ဘူး။သူကတပင်နဲ့သူ့ရဲ့မူရင်းဟာလောက်ဖြစ်သွားတယ်အဲ့တော့အရန်သေးတယ်ညင်တယ်ပြတ်တယ်ပေါ့နော်အော်ဒီလို20ကြီးလို့ပါဆိုရင်ကျွန်တော်အပေါ်ကြီးသုံးရင်ခြေခံရမ်းကြီးတယ်တော်တော်တော့ချိန်ရတယ်အော်အဲ့ဒါမျိုးလို့ပေါ့နော်ဒါကတော့ကျွန်တော်အထည်ချုပ်လုပ်ငန်းပြောတာအဲ့တချို့ဆိုရင်10ကြီးကြီးသုံးတယ်ဆိုကျွန်တော်ဖက်နှက်ချုပ်တာတို့ကြောပွဲတို့အဲ့လိုလုပ်ငန်းတွေမှာကျွန်တော်ဒီလိုသုံးတဲ့ဟူတွေဒီလိုသုံးတဲ့လုံးရင်တွေအဲ့လိုပုံစံလေးနဲ့စက်တင်နဲ့ချုပ်ကြတယ်အထည်ချုပ်ကတော့20ရတော့ကျွန်တော်အကြီးဆုံးပဲအဲ့ဒါကြီးလာရင်ကျွန်တော်အောက်ကြီးခြေခံကြီးလာပြီးရင်အောက်ခြေအနေနဲ့ပဲကျွန်တော်သုံးနေရအပေါ်ခြေအနေနဲ့သုံးလို့မရတော့ဘာလို့ဒီခုတွေကအဲ့လိုခြေတွေဆိုတော့သုံးလို့မရအောင်အော်ခြေလိမ်မုံခြေလိမ်မုံကကျွန်တော်ဇက်နဲ့ကျွန်တော်တို့ဒီ S ဆိုပြီးပဲရှိတယ်နော်အဲ့ခြေလိမ်နဲ့ဤသူ့ရဲ့ခြေလိမ်နဲ့ဤပုံစံခြေမဲ့တော့ခြေပင်ရအဲ့ပင်ကဘယ်နှပင်လိမ်ထားရလဲနော်နှစ်ပင်လိမ်ထားရည်ရသုံးပင်လိမ်ထားဒါခြေလိမ်နဲ့ပုံစံရှိနောက်တစ်ခုကအရှိဒီခြေလုံးလုံးရဲ့အရှိဘယ်လောက်ရှိမလဲ။ဥပမာမီတာ9000မီတာ9000ရှိတယ်။အဲ့ဒါမျိုးသူ့ရဲ့ခြေအရှိကိုလည်းထည့်ပေးထားတယ်။အဲ့တော့ခြေခံကြီးတဲ့လူပြောလိုက်ရင်ကျွန်တော်အရှိကတော့နည်းနည်းပဲပါပါမယ်။ခြေခံသေးတဲ့ဆိုတော့အရှိအများကြီးပါမယ်။နောက်အလေးချိန်ဒီခြေလုံးလုံးရဲ့အလေးချိန်ဘယ်လောက်လဲ။အဲ့တော့ခြေလုံးတွေမှာအဲ့လိုမျိုးလေးထည့်ရေးထားတယ်။နောက်သူ့ရဲ့ပုံစံကကျွန်တော်တို့ခြေလုံးအခွန်ပေါင်းမှုကြီးရထားပုံကြီးအနေအမြင်အကြီးလေးဖြစ်မယ်။အဲ့တော့အချီကုံချောင်းမှုအချီကုံချောင်းမှုကိုကျွန်တော်ဘယ်လိုတွက်လဲ။ကျွန်တော်ဆင်ငယ်နေတယ်သင်္ကန်းဒီတဲ့ကိုကျွန်တော်တို့ကချုပ်လိုက်ပြီချုပ်လိုက်ပြီဆိုတော့အပေါ်ကြီးပါမယ်အောက်ကလုံးရင်ပါမယ်အဲ့လိုမျိုးနဲ့သူကဒီလိုလေးပါချုပ်တယ်အဲ့လိုချုပ်လိုက်တဲ့သူ့ရဲ့သင်္ကန်းဒီတဲ့ချုပ်ရိုးတမီတာတမီတာမှာကျွန်တော်တို့ဘလောက်ကုန်မယ်အဲကျွန်တော်တို့အနည်းဆုံး3မီတာကုန်အဲသူ့ရဲ့ချုပ်ရိုးကိုတမီတာမှာကျွန်တော်3မီတာကုန်မယ်အဲဒါကသူ့ရဲ့ကုန်ကျမှုအဲ့တော့ကျွန်တော်တို့ဒီ order တွေပါပေးပြီဆိုရင်ဘလို့တွက်ကြလဲဆိုရင်ကျွန်တော်တို့ဒီချင်းငယ်ချိုးချိုးတို့ကအင်ဂျင်ထဲမှာရှိတယ်ဘောင်းငယ်ထဲမှာအဲ့ဒါကိုကျွန်တော်တိုင်းလိုက်တယ်။ဘယ်နယ်လမ်းမှရှိတယ်ဘယ်နယ်ပြီးရှိတယ်အဲ့လိုတိုင်းပြီးတော့တို့ကအချီကိုတွက်ပေးလိုက်။ပြီးရင်ကျွန်တော်တို့အတွက်အပူလေးနည်းနည်းပဲပေးလိုက်။ဒါကြောင့်ပြန်ဖြိုးရတဲ့အချိန်မျိုးဆိုရင်ကျွန်တော်တို့ကဒီလက်ခသားဆက်ုံတွေကပြန်ဖြိုးရတဲ့ကျွန်တော်အချီဆိုက်ရတော့တယ်။ဒါကြောင့်မို့အချီကုန်ကြောင်းမှုကတို့ကအဲ့လိုတွက်ပြီးပေးလိုက်။ဟော over လောက်ဆိုရင်ကျွန်တော်တမီတာဘလောက်ကုန်လဲ။ဒါသူကခြေ3မီဖြစ်တဲ့အတွက်19တသမ8မီလီမီတာသူ့ရဲ့သွားလာတဲ့နှုံးကြီးများတယ်။အော်နော်အဲ့လိုမျိုးအော်အဲ့ကဘာကလောက်ကုန်လဲ2မီတာကုန်လဲလူပါဆိုရင်ကျွန်တော်တို့ 7.4 နော်အဲ့လိုမီတာကုန်လဲနောက်တစ်ခုကချင်းဆိုရင်ကျွန်တော်တို့တမီတာဆိုရင်9မီတာကုန်လဲအက်က 1.9 လူပါရဲ့ခြေကပိုကုန်လဲ 3.4 မီတာနော်အင်နာလော့ဆိုလဲလို့ပဲတမီတာမှာ 24.8 မီတာနော်ဒါကသူက9ပင်လုံးပေါင်းသွားတာနော်အင်နာလော့ဆိုရတဲ့နောက်စကွီဆိုရင်ကျွန်တော်တမီတာမှာ6မီတာသူကတော့အချီတပင်နဲ့သုံးတာနောက်ကင်းဆိုလဲကင်းမှုတမီတာမှာ 16.6 မီတာအမှားဆိုရင်သူကအက်က2ချောင်းကင်းဆိုရင်နော်3.6လူပါက6.6အကြေးကင်း9ပြီဆိုချီပိုကုန်ပါပေါ့ဒါချီကုန်ကြမှုကိုတွက်ချက်တဲ့ပုံစံလေးပါဒါလေးတွေတွက်ချက်နေတယ်ဆိုရင်တိတ်မခတ်ပါဘူးကျွန်တော်တို့ချုပ်သားရဲ့ချုပ်ရိုးလေးတစ်ခုကိုတလက်မချုပ်ပြီးရင်အဲ့အချီကိုကျွန်တော်မပြတ်အောင်ပြန်ဆွဲဖြုတ်ပြီးတော့တိုင်ကြည့်ပေါ့နော်အဲ့ဒါဆိုရင်သူ့ရဲ့အချီဘလောက်ကုန်ကြဆိုတာကျွန်တော်သိရမှာပေါ့နော်ဒီဟာလေးအကြောင်းတော့ပြောပြသွားပါပြီအချုပ်ဆက်အကြောင်းနော်အခုကကျွန်တော်ပြောချင်တာကချုပ်နီးလေးကိုနည်းနည်းပြောချင်ပါတယ်ချုပ်နီးမှာကျွန်တော်တို့ဘယ်လိုပုံစံကြည့်မလဲကျွန်တော်တို့ကဒါကိုလက်သေးလို့ခေါ်တယ်ချုပ်ချင်းလက်သေးအဲသူဘယ်လိုချုပ်တာလဲဆိုတော့တစ်ချက်ကြည့်ပါအ
ော်သူ့လက်ကကျွန်တော်ဆက်ရက်မှာရှူလို့ရတယ်ဆက်သွားနေလုံးဝရှူလို့မရဘူးဒီလိုလက်မျိုးကိုကျွန်တော်တို့ကလက်သေးလို့ခေါ်တယ်သူကဆက်ရက်မှာသူကလက်ကရှူလို့ရတယ်ဆက်သွားရင်လုံးဝမရှိနိုင်ဘူးဒါကိုလက်သေးလို့ခေါ်တယ်အော်လက်ရှင်သမားလက်ရှင်သမားကြာကြာကျွန်တော်တို့ဆက်ကလုံးဝမရပဲလက်ကိုပဲကျွန်တော်တို့ကကစားသွားရွှေ့ရှိသွားဒါဆိုရင်သူ့လက်ကရှင်တယ်အော်လက်ရှင်သမားကကျွန်တော်တို့အထည်ချုပ်တော့မှာပို့ပြီးတော့ဉာဏ်ဆံမှုရှိတယ်ဆက်ပြက်လည်းတက်တာတယ်ဒါသူကလက်ရှင်နဲ့လှုပ်ရှားမှုနောက်တစ်မျိုးကကျွန်တော်တို့အထည်တွေပါတချို့အထည်တွေမှာဆက်ပိုင်းဆိုင်ရာပါနည်းနည်းပါချိန်တယ်လုံးဝမရဘူးဆွဲချုပ်မှဆင်းတယ်ဒါမျိုးပိုင်းနေဆိုရင်သူကရှိရောနောက်ရောလက်ကိုဆွဲချုပ်အဲဒါလုံးပိုင်းနေဆိုရင်ရှင်းနေနောက်နဲ့ညက်ပြီးဆွဲချုပ်ပါတယ်ဒါကအဆောက်ပုံမှာလုံးဝချိန်လို့မရတဲ့အပိုင်းညာမှာရှင်းနောက်ဆွဲပြီးချုပ်ပါတယ်နောက်တစ်ခုကကြံပေါ်ကဒီပိဋကနဲ့ဆာမှာဟိုကဘဲဘချမ်းအဆာကျွန်တော်ဆွဲလာတယ်ချုပ်လာရင်ညာဘချမ်းအဆာကတော့ဘာမှမဖြစ်ဘူးအဲ့လိုမျိုးဆိုကျွန်တော်ကဘယ်လိုပြောရမလဲဒီဘဲဘချမ်းအဆာကိုမဆွဲလာအောင်လူကရှင်းကိုနည်းနည်းတွန်းပြရတယ်ညာဘချမ်းအဆာကိုကျတော့နည်းနည်းလေးဆွဲထားပြီးချုပ်ပါတယ်ဒါဘဲတွန်းညာဆွဲဆိုတဲ့ခြုံနှီးမျိုးနဲ့ပြင်လိုက်ပါလေတချို့အသားတွေကရှင်ပြွားတာရှိရဲ့ခြုံနှီးတွေကပြောင်းလိုက်ပါနောက်တစ်မျိုးကကျတော့ညာဘက်ကအပြော့သားထားပါတော့ဘယ်ဘက်ကအမာသားအဲ့လိုမျိုးနှစ်သားချုပ်တဲ့အခါမှာကျတော့ညာဘက်ကအပြော့သားကိုရှေ့ကိုတွန်းပြီးတော့မှဘယ်ဘက်ကအမာသားကိုနည်းနည်းဆွဲချုပ်တဲ့ပုံစံချုပ်တဲ့လူကလည်းဒီလိုမျိုးနှီးပြရတယ်အကုန်လုံးနားလဲပါရမယ်ပြင်တဲ့လူကလည်းဒီကြောင်းတရားတွေကိုတိမှအရှင်ပြေတချို့ထဲကြတော့ကျွန်တော်နောက်ကနေတောက်မျိုးချုပ်ရတာရှိတယ်။လွတ်ပေးလိုက်လို့များလွတ်ပေးလိုက်ရမ်းရှုံသွားတဲ့အားမျိုး။ဟာနောက်ကနေအသားကိုတောက်ထားပြီးတင်းထားပြီးဆွဲချုပ်ရတာပေါ့နော်။အဲ့ဒါမျိုးပုံစံရှိမယ်။နောက်တစ်ခုက point ညှိတယ်။ဒီမှာဆိုကျွန်တော်ဒီ point ရှိတယ်နော်။point ညှိမယ်။point ညှိတဲ့အခါမှာဘယ်လိုပုံစံလိုက်သွားရလဲ။ကျွန်တော်မညှိဘူး။နော်မညှိတဲ့ point တစ်ခုကိုအတင်းဆွဲညှိရင်အဆင်မပြေဖြစ်တတ်တယ်။ညှိရင် point တစ်ခုကိုအတူတူချုပ်လိုက်တော့ပြဿနာမရှိဘူး။အော်ပွင့်ကြီးရဲ့ဆွေနေရာမှာလည်းအသားနှစ်သားကညီနေမှာပဲကျွန်တော်တို့ညှိလို့အဆင်ပြေမှာအော်မညီရဲ့အသားနှစ်သားကိုတွားယူအရင်ဆွဲညှိရင်ကျွန်တော်အထင်မှာပြဿနာရှိတယ်အော်အခုလက်ရှိနေသားဆိုကျွန်တော်မညီဘူးတလောက်လောက်ကြီးกว่าအဲမညီတာကိုကျွန်တော်ကညှိချုံညှိချုံတော့မရအောင်လည်းရပါတယ်မညှိချုံတော့ညှိွားတာပေါ့ဒါပေမဲ့အထယ်ယူသေးမှကျွန်တော်အဆင်မပြေတာကြီးဖြစ်လာတာဒါကြောင့်အစမညီဘူးလားစချုပ်တယ်ကျွန်တော်စစ်ရမညီရဲ့ဟာအတင်းညှိချုံရင်ဘယ်လိုဖြစ်သွားမလဲဒါမှမဟုတ်ကျွန်တော်တည်ရအခုဒါသူမညီလို့ဒါကိုဆွဲချုပ်လိုက်ဆွဲချုပ်ပြီးညှိလိုက်ညှိချုပ်လိုက်တော့ကျွန်တော်ညီသွားတယ်ဒါကိုပြီးတော့ဟာတွန့်လို့ပဲပြောကျွန်တော်တို့ဒါကိုဘလို့ပြင်ပြီးလဲမညီညာတဲ့အသားနှစ်ခုကိုအရန်ညှိချုပ်မယ်ဆိုရင်တော့ကျွန်တော်ဒီလိုမျိုးလှိုင်းတွေတွန့်လာတယ်ဖြစ်လာမှာပဲဒါကြောင့်မို့မချုပ်ခင်တည်းကဒီအသားနှစ်သားကိုတခြားကြည့်ရမယ်ညီလာညီရင်သားနဲ့မှကျွန်တော်တို့အသားအောက်သားဆွဲသွားလို့ပေါ်သားဆွဲဒါမှမဟုတ်ကျွန်တော်ဆက်ကိုချိန်ပြီးရမယ်မဟုတ်ဘဲနဲ့အဲမညီဘူးဆိုတဲ့ဟာကိုကျွန်တော်ညီအောင်တင်းလိုက်ချုပ်မယ်ဒါပေမဲ့အထေရဲ့ယူသွင်းမှကျတော့ပြဿနာကြီး။အော်ဒါမိုးလေးတွေလည်းသူကတည်ရမယ်။အဲ့တော့အခုပြောပြချင်တာတော့ဒီချုပ်ကြီးခြေကဒီသဘောတရားအခြေခံလေးတွေပါ။နည်းနည်းပါလေးဘူးပြရသေးတယ်ပြောပြချင်ဖြစ်ပါတယ်။ကျေးဇူးတင်ပါတယ်။